ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပပေးသက်ကြီးအားလုံးဘေးရန်မှန်သမျှကင်းစင်၍ကောင်းကျိုးအနန္တချမ်းသာဒုက္ခမှန်သမျှချက်ချင်းအပြည့်အဝရကြပါစေ။အခုဒီဩဂုလ31နဲ့စက်တင်ဘာ6ရက်ကြာရက်တရပတ်အတွင်းမှာဖြစ်ပေါ်လာမဲ့ကာကြမ္မာဆိုင်ရာစန္ဒယာသီဘွားတွေရဲ့ကံတရားပြောပြမှာဖြစ်ပါတယ်။ပိဋကယာသီဘွား AP 27မေ27ကြာမှာမွေးဖွားသူတွေဒီယာသီဘွားတွေကလည်းယခုကာလမှာမိသားစုအကျိုးစီဘွားအကျိုးဆောင်ရွက်ပေးနိုင်လိမ့်မယ်။အိုးအိမ်တိုက်တာရင်ကားတွေရောင်းပောင်ပြောင်းတာတွေအောင်မြင်မယ်။တိုးတက်မယ်တိုးချဲ့မယ်။ပေးကမ်းဆွန့်ကျဲမှုတွေအလူဒါနတွေတဦးနဲ့တဦးတယောက်တယောက်ကူညီလက်တွဲတာတွေဆောင်ရွက်နိုင်မယ်။တွာလာလှုပ်ရှားကုန်တယ်များရောင်းဝယ်ဖောက်ကားပွင့်လင်းမြင့်တာစီဘွားတိုးတက်မယ်။ကျွေးတွေရမယ်ပေးရန်ရရန်ပြည်လည်မယ်။ဝန်ထမ်းရေးရာပုဂ္ဂိုလ်များပျော်ရွှင်နေသလိုအထောက်ပံ့ရသလိုတစ်ဖက်တစ်လမ်းကလုံငါးတက်လုံငါတုတ်ချဲ့တာဒီနှစ်မျိုးသုံးမျိုးလောက်ရတာဒီကုံတယ်ပွဲသားအောင်မြင်တာဒီကျမ်းမာရေးလူမှုရေးစီးပွားရေးတုတ်တက်ဖွံ့ဖြိုးတဲ့အချိန်မှာပဲငွေကြေးကိစ္စတွေလည်းအဆင်းဆင့်တုတ်တက်လာပါလိမ့်မယ်မိသားစုထဲမှာအားနည်းချက်တစ်ခုရှိပါတယ်အားဒါဘာလဲဆိုတော့မိကြီးဖာကြီးများကျမ်းမာရေးကြောင့်စိတ်ကြရတာဒီကုသငွေကုံတာတွေရှိပါလိမ့်မယ်နိုင်ငံသားတွားမဲ့လူများအောင်မြင်မယ်တိုးတော်လဲတယောက်နဲ့တယောက်တဦးနဲ့တဦးယုံမားတန်တရားနဲ့အဖွဲ့ကွဲသွားကြရတော့ရှိပါတယ်။ကျန်တာတခုလူလိမ်နည်းနည်းရှိတဲ့ဂယုဆိုင်။အဲ့တော့အရာခတ်သိမ်းကန်ကောင်းမှုအချက်သေးတွေလွတ်ဖို့နှစ်ယောင်သုံးယောင်နှစ်မျိုးသုံးမျိုးရောထားတဲ့အကွဲအချင်းတွေအပွင့်တွေဝတ်ပါ။အစိမ်းယောင်ခရမ်းယောင်လိမ်မော်ယောင်နဲ့နက်ပြယောင်တွေဝတ်ပါ။369ဆိုတဲ့ကိင်္ဂနာနေထီထိုးပါလောကဝိသူပရိခုနပတ်စိတ်ပါပုံမူကံကောင်းမှုငွေတွေရဖို့ဆိုရင်ဖရားစီတီတဆူသွားဂျူတော့နေမှာတပြေပန်းနေရွှေပန်းငွေပန်းနေလှူမိမိမွေးနံ့တော့မှာထိုင်ငွေဝင်ကာတာတပ်ပစရာမင်္ဂလာကာတာတော်ကြီးပရိတပတ်စိတ်အလူကမုံနေငွေထက်တပတ်တွင်ငွေတွေဝင်လာပါလိမ့်မယ်အားလုံးပေးသတ်ကြီးဘေးရခတ်တဲ့ကျမ်းမှချမ်းသာကံကောင်းကြပါစေ